တ်သားကဗျာဆရာ၁၁ဦးစုပေါင်းရေးသားထားတဲ့တောင်တွင်းကဗျာလို့အမည်ပေးထားတဲ့ကဗျာစာအုပ်မိတ်ဆက်ပွဲတစ်ခုကိုရန်ကုန်မြို့ပန်းစိုရန်လမ်းမှာရှိတဲ့စာပေလောက9မှာဒီဇင်ဘာလ9ရက်နေ့ကကျင်းပခဲ့ပါတယ်။ရန်ကုန်မြို့စာပေလောက9ဆောင်းတိုက်တွင်ကျင်းပပြုလုပ်အပ်သောတောင်တွင်းကဗျာစာအုပ်မိတ်ဆက်ပွဲအခမ်းအနားစတင်ကြောင်းကြေညာအပ်ပါတယ်ခင်ဗျာ။အဲဒီစာအုပ်မိတ်ဆက်ပွဲကိုကဗျာဆရာမောင်စင်းညီနဲ့မောင်လင်းရိတ်တို့ကစီစဉ်ဆောင်ရွက်ပေးတာဖြစ်ပါတယ်။တကယ်ကိုအားရတာပမာရှိတယ်။တကယ်ကဗျာကိုဖတ်ကြ။တကယ်ကဗျာကိုလေ့လာကြ။တကယ်အချိန်ရည်နဲ့အခွင့်အလမ်းတွေကပမာရှိတယ်ဆိုရင်တော့နေမှာပို့ပြီးတော့ရှိနေတယ်ကျွန်တော်ကတော့ဖြစ်ပါတယ်။ဘာကြောင့်ဆိုတော့ကျွန်တော်တို့ရန်ကုန်မှာတော့ဒီကြီးတော်ကြီးတော်ဆိုလိုတဲ့ကျွန်တော်တို့ရဲ့လူမှုရေးအတွက်ကျွန်တော်တို့ရဲ့လူမှုလူအင်းကြီးအတွက်ဖြည့်စည်ပြေးလွှားနေရတဲ့အချိန်ကြီးနဲ့ကျွန်တော်တို့ကတနည်းအားဖြင့်အချိန်ကြီးပုံနေရတဲ့နေရာတကယ်တမ်းပြောကြလို့ဆိုရင်ဒီနေ့ညီမတို့ပြာဒေါတာအတွက်အင်အားတဲ့အင်အားအဖြစ်အားထားရတာကတော့အခုပြောလို့ပါပဲကြပြာနဲ့စပေအတွက်ပို့ပြီးတော့အချိန်ပေးနိုင်တဲ့သူတွေနေနေကြပါစီရတယ်ကိုလည်းကျွန်တော်ပို့ပြီးတော့အလေးနဲ့ထားရတယ်ကျွန်တော်ကတော့အဲ့ဒီလိုချင်ပါတယ်နေ့လယ်2နာရီကနေစတင်ကျင်းပခဲ့တဲ့အဲ့ဒီကဗျာစာအုပ်မိတ်ဆက်ပွဲမှာကဗျာဆရာ၁၁ဦးကသူတို့ရဲ့ကဗျာတွေကိုရွတ်ဆိုပြခဲ့ကြပါတယ်မြို့ပြဘလင်းခေလို့ဘင်းတော်ကဲ့ရည်ချိုးမော်ရောကဲ့ရည်တို့ဒိုင်းတို့ဒိုင်းသားတွေနဲ့ဆောင်းကိုပြီးရှို့ဖို့ဆောင်းနေကျွန်တော်တောင်းငေးမောင်ဘုန်းမှာဗျာအားလုံးကိုကျေးဇူးတင်ပါတယ်ဗျာတွေနားရရှိနာမည်တွေကသမိုင်းရှိတယ်အစီအံရလာတိတ်ချက်ချက်မင်းတို့အာမင်းနဲ့ပြည်ရလာအင်းတို့ပါဒီကရလေးနဲ့ကျွန်တော်ရွတ်ဆိုနှုတ်ဆက်ပါတယ်ဘာလို့လဲဘာလို့လဲအဲ့ဒီကဗျာစာအုပ်မိတ်ဆက်ပွဲကိုကဗျာဆရာတွေစာပေအမှုပညာကိုစိတ်ဝင်စားတဲ့ပရိသတ်တွေလာရောက်အားပေးခဲ့ကြပါတယ်ရှင်။ဒီဇင်ဘာ9ရက်ဗန်ကုန်မြို့စာပေလောက9ဆောင်းတိုက်ပွဲကျင်းပပြုလုပ်တဲ့တောင်ရင်းကဗျာစာအုပ်မိတ်ဆက်ပွဲအခမ်းအနားပြုဆောင်ကြောင်းညင်ညာအပ်ပါတယ်ခင်ဗျာ။